မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလပိတာညချမှုဦးစီးဌာနမှာ2023ခုနှစ်နိုဝင်ဘာလ22ရက်နေ့ညခုနှစ်နာရီကျော်ပြန်နေမိုးလေဝသတရင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တက်ထွက်ရရှိခဲ့တဲ့မြေဆုံးပူချိန်များမှာနေပြည်တော်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်ရှမ်းကုန်းမြို့မှာ32ဒီဂရီဆယ်စီယပ်60ဒီဂရီဖာရင်ဟိုက်နဲ့ မန္တလေးမြို့မှာ32ဒီဂရီဆယ်စီယပ်80ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြိုးမှာဖမ်းရရှိတဲ့ပုံအရကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့မင်္ဂလာပင်လယ်အရှေ့လယ်ပိုင်းတို့မှာတိမ်နှင်းငယ်ဖြစ်တော်နေပြီးကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ကျန်မင်္ဂလာပင်လယ်တို့မှာတိမ်သင့်တဲ့မှာတိမ်ထူးတဲ့နေပါတယ်။မြန်မာနိုင်ငံမှာကတော့မြေဝကျုံပေါ
ပင်လောချိန်နေကတော့ကပလီပင်လယ်ပြင်မြောက်ပိုင်းနယ်မင်္ဂလာပင်လောရှေ့လယ်ပိုင်းတို့မှာတိန်နှင်းငယ်ဖြစ်တော်နေပြီးကပလီပင်လယ်ပြင်တောင်ပိုင်းနယ်ကျန်မင်္ဂလာပင်လောတို့မှာတိန်သက်တဲ့မှာတိန်ထူတဲ့နေပါရင်မြမပင်လယ်ပြင်မှာလိုင်းရနေငယ်မှာအတင်းတင်းရှိပါမယ်လိုင်းမြမာမြမကဲမတဲ့ဆောင်နယ်ကမ်းလွန်ပင်လယ်ပင်တို့မှာသုံးပင်မှာ၆ပင်ခန့်ရှိနိုင်ပါရင်မနက်ပြမုန်တဲ့ချိန်ထိကမ
နယ်၊ကယားပြည်နယ်၊ပဲခူးတိုင်းဒေသကြီး၊အေရဝတီဒေသကြီး၊မွန်ပြည်နယ်၊ကရင်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာတိမ်တင်တင်ဖြစ်တော်မှာမင်းစကိုင်းဒေသကြီးအောက်ပိုင်းချင်းပြည်နယ်၊ရခိုင်ပြည်နယ်နဲ့ရခိုင်တိုင်းဒေသကြီးတို့မှာနေရာကွက်ကြားစကိုင်းဒေသကြီးထပ်ပိုင်းမှာနေရာကြကြင်းနေကချင်ပြည်နယ်မှာနေရာစိတ်စိတ်မိုးထချုံရွာနိုင်ပါတယ်နေပြည်တော်နဲ့ဤတဝိုက်အတွက်မနက်ပြန်မတဲ့ချိန်ထိမိုးလေဝသချင်းနဲ့ခမ်းမကြမောင်းတိမ်တင်တင်ဖြစ်တော်မှာမယ်အနေဆုံးပုံချိန်မှာ23ဒီဂရီဆယ်စီယပ်83ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနီးတဝိုက်အတွက်မနက်ပြန်မတဲ့ချိန်ထိမိုးလေဝသချင်းနဲ့ခမ်းမကြမောင်းနေရာကွက်ကြားမိုးနှင်းငယ်ထစ်ဆုံးရနိုင်ပါတယ်အနေဆုံးပုံချိန်မှာ22ဒီဂရီဆယ်စီယပ်82ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတဝိုက်အတွက်မနက်ပြန်မတဲ့ချိန်ထိမိုးလေဝသအခြေအနေခမ်းမကြမောင်းတိမ်တင်တင်ဖြစ်တော်မှာမယ်အနေဆုံးပုံချိန်မှာ27ဒီဂရီဆယ်စီယပ်80ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့အတွက်ခမ်းမန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနဲ့တနင်္သာရီဒေသကြီးတို့မှာညအပူချိန်များအနည်းငယ်လျော့နေနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်